Ori Raza Kumara Tokana Malika Toka Miyama Lachido Alibehu Kotodo Apye Pedugu Chitsone Housen Only Homa Shipa Pedugu Chitsone They are Housen Gaula. Can they do that? A chit a chisura, Tanyosin Yora, Tanyosin Sura, Tamuria Tesla. Mimi to the one, Mimi, Padugu, Puchitale. Mimi Jet. The needy meat in the Maduim Yoranima. Needy meat in a do the Katigo Yoma, where not me Puchetta. Jesus. Adanese Piyanzinya Rakiyana Durakidam. Dino another Yama Barizagi Yapanido. Adanese Piyanzinya Rakiyana Durakidam. Dino another Yama Barizagi Yapanido. Banito Jujam Yandi Pinyaji Pide Bogoli Adana Mimigo Biyandi Mimigo Mimi Achiso Baba Goye Ziziniya Agaye Diga Petsoyan Dana Vinyadara Yama Ayuadoma Dodwe Dazom Tagudo Ayuago Barizagi Dainam Yamana Ayuadoma Dodwe Dazom Tagudo Ayuago Rakeya Tila the Madi Pinyadine Pizza Samshomu Puyagi Kiye Mimiku Samyame Hogala Magani Sable, Tilane Sable, Pawana Sable, Pinyane Sable. Go, Polo Bezan, Slomataya. Hogala Udali, Yili, Moira, Dinya, Nune, Kalili, Solo. A chimney, Milone, Sam, Gini, Chotele, Namunamo, Mikim, Imiaso. Kalambo Dwar, Kaliga Madido, Kalambo Twabi, Huaga, Nara one day. Some shamu ane Kalidia, the Yasi social water. Some shamu Shia. Tayamalu Kaligo, some shamu at Mibarima, a Biwa, Lola, Bujaula. Hayam let the Rubu Chilu. Majita Lujaro, every use I might. Okay. Majida Lujaro, Unama Kaliti of Kata, Kalila Sabika, Puja yet. Kokalia she debate Yakoga, Hoku, Hobaga, Ede Kalizuroma, Dova the years of shit. A chica, Kokalima, Vechida, Tunyakaliwo, the Chida, Hoku, Aware. Tajam Eric Kali and Webu, name me Yampe, Ivari, the Samyabuda. Bajam Chowder, Bajam Sauna, and Mayor Chilu Sauna. Bajam Sauna, Kalidia don't change, the love Sauna so ye, Mimiku, Bo Chit so ye, Pietalu Yama. Camaro Sitia, Pegu Pini, and Miro. Kama with the Yavara, with the Wihina, with the Ayum Yuzo Nabu Bini. Bula. At the bottom of the Bini, Disitia, Conju Pimla, Soju Pimla. At the Soju Pimla, Soju Pimla, Samya, Hallelujah. Rekiana to Rekitan, Adana Mimi, Satan, they go, to Rekitan goes on, Lojum Amado, Rekia, Samshamu Puba. Adana Mimi Gogo Biyandi Alondia Chika Ego Season ya again with the like Besoyam
မိမိကိုယ်ကိုအလွန်တရာချစ်မြတ်နိုးတဲ့ပုဂ္ဂိုလ်လို့မိမိကိုယ်တိုင်သိမဲ့ဆိုရင်မိမိစိတ်ကိုလုံခြုံအောင်လို့ကောင်းစွာစောင့်ရှောက်မှုပြုလိုက်ပါတော့ဟူ၍ဩဝရတိကောင်းစွာမသွေမိန့်ကြားတော်မူလိုက်ပါဝေသတည်းချစ်တယ်ဆိုရင်စောင့်ရဟုတ်ကဲ့လားဘယ်သူကိုချစ်ဆုံးလဲမေးကိုအချစ်ဆုံးလို့ဒါဖြေနေကြပြီဟုတ်ကဲ့လားချစ်တယ်လို့လည်းပြောတယ်ကိုယ်စိတ်ကိုလည်းလွတ်ပြစ်ထားတယ်ဆိုရင်ချစ်ရရောက်ရလားလွတ်ထားတဲ့စိတ်ကအန္တရာယ်မရှိဘူးလားလွတ်ထားတဲ့ခလေးကလည်းအန္တရာယ်မရှိဘူးလားကိုယ်စိတ်လည်းလွတ်ပြစ်ထားရင်အန္တရာယ်မရှိဘူးလားကိုယ်ကဆိုင်ကယ်ကြီးကဘောနဲ့ဝင်တိုက်သွားဘယ်နဲ့လုပ်မလဲစောင့်နေဖို့မလိုဘူးလားအခုအာနာပါနဝင်နေထွက်လေရှုခိုင်းနေဆိုတာဒါစောင့်ခိုင်းတာပဲဘယ်သူကိုစောင့်တာလဲစိတ်ကိုစောင့်ဘယ်သူကိုစောင့်မစောင့်မနဲ့နာစီစိတ်ကထွက်သွားရင်ဟိုမှာလောဘအန္တရာယ်ဒေါသအန္တရာယ်မောဟအန္တရာယ်အဝိဇ္ဇာတဏမာနဒိဋ္ဌိအန္တရာယ်တွေကဝိုင်းမနေဘူးလားအဲ့ဒီဝိုင်းနေရင်ဒီပုဂ္ဂိုလ်ကဆိုးကျိုးတွေဖြစ်မယ်တဲ့ဟုတ်ကဲ့လားဒါကြောင့်ကျွတ်တို့ကလေးဓမ္မတွေဘုရုကိုအချစ်ဆုံးလဲမေးရင်ကိုအချစ်ဆုံးဘုရုကိုအချစ်ဆုံးလဲပုဂ္ဂိုလ်အချစ်ဆုံးဆိုရင်လွတ်ထားရမလားစောင့်ရမလားမိမိကိုလုံခြုံအောင်စောင့်ဟုတ်ကဲ့လားကာမဂုဏ်တွေမကြံဖို့လဲမစောင့်ရဘူးလားလောဘဒေါသမောဟတွေမဖြစ်ဖို့လည်းမစောင့်ရဘူးလားအဲဒီလုံခြုံရေးအပြည့်ဝစောင့်မှမိမိကိုယ်ချစ်ရရောက်တယ်တင်မောတော့ချစ်ရရောက်ရလားမရောက်ပါဘူး။ကဲကျုပ်တို့ယောဂီတွေအခုစိတ်ကိုလုံခြုံအောင်စောင့်နေကြတယ်ချစ်လို့လားမချစ်လို့လားချစ်လို့ပါပဲဒါသဘောပေါက်ရဟုတ်ကဲ့လားအတ္တနိစေပိယံစညာရခေယနာဒုရခိတံအတ္တနာမိမိကိုယ်ပိယံနိချစ်အေကို၍စေစင်ကြီးရအကယ်၍သိလိုက်မဲ့ဆိုရင်ဒုရခိတံကောင်းစွာလုံးကျော်စောင့်ရှောက်ခြင်းကိုရခေယစောင့်ရှောက်ရာဤကို၍အဝေါဇာကောင်းစွာမသွေမိန့်ကြားတော်မူလိုက်ပါပေသတည်းဒိဋ္ဌံဝယတံအယွယ်သုံးပါးတို့တွင်အညတရယမတသုံးတခုသောအယွယ်ကိုပရိဇကေယပဏိတောကြိုးကြောင့်မြတ်သည့်ပညာရှိဖြစ်တဲ့ပုဂ္ဂိုလ်သည်ဒိဋ္ဌံဝယတံအယွယ်သုံးပါးတို့တွင်အညတရယမတသုံးတခုသောအယွယ်ကိုပရိဇကေယကိလေသာတိမှသုတ်သင်ရှင်းလင်း၍တရားကိုမြန်ကျင့်လိုက်ပါတော့ဟူ၍အဝေါဇာကောင်းစွာမသွေမိန့်ကြားတော်မူလိုက်ပါဝေတည်းကိုင်းလိုက်ဆိုကြအရွယ်သုံးပါးတဘာဘာတရားရအောင်ကျင့်ရမည်ဆိုကြအရွယ်သုံးပါးတဘာဘာတရားရအောင်ကျင့်ရမည်မိမိကိုယ်ချစ်တဲ့ဆိုရင်တဲ့အရွယ်သုံးပါးမှာအရွယ်တစ်ပါးမှာတရားရအောင်ကျင့်ရမယ်ဟုတ်ကဲ့လားဘာကြောင့်လဲချစ်လို့ကျင့်တယ်ကိုတကယ်ချစ်တဲ့ဆိုရင်တကယ်ကျင့်ရမှာဟုတ်ကဲ့လားမချစ်ဘူးဆိုတော့သူ့ဟာသူဘာဖြစ်ပေါ့ဟုတ်ကဲ့လားချစ်နေတယ်ဆိုရင်ကျင့်ကိုကျင့်ရမှာဒိဋ္ဌံညတရယမပရိဇကေယပဏိတောကြိုးကြောင့်မြတ်သည့်ပညာရှိဖြစ်တဲ့ပုဂ္ဂိုလ်သည်ဒိဋ္ဌံသုံးပါးကုန်သောဝေယနာအရွယ်တို့တွင်ညတရယမတရွယ်ကို
ညာတရယမံတရွယ်အပိုင်းချံတစ်ခုကိုအရွယ်၃ပါးကိုပိုင်းထားခုကျွတ်တို့ဒီကကြီးတွေဆိုတာပစ္စည်းမအရွယ်ရောက်နောက်ဆုံးအရွယ်ရောက်ဟုတ်ကဲ့လားခင်ဗျားတို့ရဲ့နောက်မှာဘယ်အရွယ်ရှိသေးဘယ်လိုမှမရှိတော့ဟုတ်ကဲ့လားနောက်ဆုံးပိတ်ရောက်နေပြီဟုတ်လားပထမအရွယ်လဲကုန်သွားပြီဒုတိယအရွယ်လဲကျော်လွန်လာပြီအခုပစ္စည်းမအရွယ်ရောက်နေပါလားနောက်ဆုံးပိတ်ကလေးမှတရားရအောင်မလုံးလိုက်ဘူးဆိုရင်ရှေ့မှာကြောက်ပဲရှိတော့ဟုတ်ကဲ့လားကြောက်တယ်မကြခင်တရားရအောင်လုပ်ဖို့မလိုဘူးလားဒါကိုဒီပါဠိကပြောတာတဲ့ကောတိဏ္ဍသုံးပါးကုန်သောဝေယနာအရွယ်တို့တွင်အညာတရယမံတရွယ်တရွယ်တစုံတခုသောအရွယ်ကိုပဏိတောပညာရှိဖြစ်တဲ့ပုဂ္ဂိုလ်သည်ပရိသကိယတရားရအောင်ကျင့်လိုက်ပါတော့ဟူ၍ဩဝရတိကောင်းစွာမှသွေဆုံးမတော်မူလိုက်ပါပေသတည်းအရွယ်တစ်ခုတစ်ခုမှတရားရအောင်ကျင့်ဆိုတာတခြားကြောင့်လားကိုချစ်လို့လားချစ်လို့ပါမှာဘုရုကိုချစ်ဆုံးလဲဆိုတာအတိပ္ပယ်ဒါပြောတယ်ကောသလဘယရဲ့နန်းတော်ပေါ်မှာမန္လိကမိဖုရားကြီးနဲ့ကောသလမင်းကြီးတို့စကားပြောကြကောသလမင်းကြီးကမန္လိကမိဖုရားကြီးကိုသိချစ်တာသူကမန္လိကမိဖုရားဆိုတာကလည်းမျိုးရွနွယ်ကနှင်းရွက်ခူးရောင်းတဲ့တကယ်ဆင်းရဲသမားအဲ့တော့ဆင်းရဲတဲ့မင်းကလေးကဘာဖြစ်လို့မိဖုရားကြီးဖြစ်တာလဲဆိုတော့ဖုရားကိုမုံသုံးခုလှူလို့မုံလှူလို့မိဖုရားဖြစ်တာဘာလှူလို့ဖြစ်မုံလှူလို့ဖုရားဖြစ်တာဒီကမလေးလည်းပဲမိဖုရားဖြစ်ခြင်းမုံလှူအောင်ဟုတ်ကဲ့လားဒါပေမဲ့ယဟန္တာကြီးတွေလိုပုဂ္ဂိုလ်လူကြီးတွေလှူမှထူကြတယ်မုံသုံးခုလှူလိုက်တာနဲ့မိဖုရားဖြစ်တာတကူသောနေ့တနေ့ဘုရားကလည်းကျောင်းကနေမြို့ထဲဆုံးကဝင်မန္လိကလည်းတောင်းကလေးတခါတည်းလက်တစ်ဖက်ကဆွဲလို့ခမောက်ကလေးဆောင်းလို့ပစိုးလေးတစ်ထည်တဲ့ပခုံးပေါ်မှာအဲ့ဒါတင်းလို့ဒုက္ခမြတ်ပန်းခူးကိုဥယျာဉ်နဲ့ထွက်မုံလေးသုံးခုကအဲ့ဒါတောင်းလေးထဲမှာထည့်ပါလာတာနှိမ့်ကင်းမဲ့စားဖို့အတွက်လမ်းမှာဖယားနဲ့သွားတွေ့မုံကလည်းပါမုံပြစ်တယ်လို့ခေါ်တယ်မုံမျိုးမုံအိုးကင်းဆိုတာဖယားနဲ့သွားတွေ့တော့သူ့စိတ်ထဲမှာခါတယ်လှူကျင်တဲ့စိတ်တဖွားမှဖြစ်လာတဲ့ခါကျတော့တခါတည်းဖယားရှိဒူးထောက်ရှိခိုးပြီးတပည့်တော်မုံလေးအလှခံမှာဖယားဒီတော့မြတ်စွာဘုရားရှင်အာနန္ဒာကိုအရေးကဲပြဒီတော့အာနန္ဒာကသစ်ပင်ရဲမှာဘုရားအတွက်နေရာခင်းပြီးဘုရားကအဲ့ဒီမှာထိုင်မန္လိကသုံးပုံကလေးသုံးခုကိုဘုရားရဲ့သပိတ်ထဲမှာလောင်းပြီးတော့ထည့်သူ့ပါလာတဲ့ရေဘူးလေးနဲ့အဲ့ဒါဘုရားကိုကတ်လို့တော့ဘုရားကအဲ့ဒါလက်ဆေးပြီးအဲ့ဒီမုံကလေးသုံးခုကိုဘုရားကဖုံးပေးတယ်တက္ကမကလေးကြည်ပြီးတော့ပီတိဖြစ်လိုက်တကယ်လောကမှာအမြတ်ဆုံးဖြစ်တဲ့သမ္မာသမ္ဗုဒ္ဓရောင်ကြီးတော့6ွယ်ကကွန့်မြူအသားရည်ကလည်းရွှေလိုဝင်းပြီးတော့ဗုဒ္ဓရဲ့အသိရတော်ဟာအနှိုင်းမဲ့ဆိုတော့ဖူးလို့မဝကြီးလို့မဝအဲ့ဒီချိန်မှာသူ့မုံကလေးအာရပါရဖုံးပေးနေတာကြီးလိုက်တယ်တိန်စရကဒဂမတွေများဆိုဘလောက်ပီတိဖြစ်လိုက်မလဲဟုတ်ကဲ့လားအာရပါရလူကမုံကလေးသုံးခုအဲ့ဒါကိုဗုဒ္ဓကအာရပါရဘုံပေးပြီးတော့အဲ့ဒါလက်တွေပါဆေးပြီးတော့အဲ့ဒါတပိတ်တွေပါဆေးအာနန္ဒာကယူဒီတော့မန္လိကမင်္ဂလိကလည်းအဲ့ဒါဘုရားရှိခိုးပြီးသူ့ရဲ့ရီဘူးကလေးသူ့ရဲ့ချင်းတောင်ကလေးယူပြီးတကလားအဲ့ဒါဘုရားရှိခိုးပြီးအယံပန်းခုမဲ့ဥယျာဉ်ကိုထွက်သွားဘုရားကအဲ့ဒီမင်္ဂလိကြည့်ပြီးပြုံးတယ်
ပြုံးလိုက်တဲ့ဘုရားရဲ့သွားတော့အယုံကြည်တော်ကြီးတခါလေလင်းကနေလက်ကနေဖြစ်သွားအဲ့ဒါအာနန္ဒပြုံးနဲ့မြင်လိုက်တော့ခါလေဘုရားကိုထလျှောက်မြတ်စွာဘုရားပြုံးတော်မူရခြင်းရဲ့အကြောင်းရင်းကဘာမှလည်းဘုရားဟောဒီတော့မှဘုရားကပြောလိုက်တယ်ဟဲ့အာနန္ဒငါဘုရားရှင်ကိုမုန်းလူသွားတဲ့ဟောဒီမင်းကလေးကခဏိဟောဒီတိုင်းပြည်ကြီးတစ်ခုလုံးရဲ့ယန္တုဌာနန္တရအကြီးဆုံးအဂဒေဝီမဟေတိမိဖုရားကြီးဖြစ်လိမ့်မယ်ဘုရားကတခါတည်းပြလိပြောလိုက်မန္လိကခုမှပန်းခုံးလို့သွားတော့ဘုရားကဒီညနေမိဖုရားဖြစ်မယ်ပြောလိုက်အာနန္ဒကအံ့ဩသွားတော့ဒီမင်းကလေးကကြီးသားသူစားမဲ့မုံကလေးသုံးခုတနေ့လုံးစားအတွက်ဒီမုံကလေးသုံးခုသူစားမစားဘဲနဲ့ရဲသူလူချတယ်ဒီညနေမိဖုရားကြီးဖြစ်မှာဆိုပါလားတခါတည်းအာနန္ဒာကလည်းမြတ်စွာဘုရားရှိခိုးပြီးကမြတ်စွာဘုရားကအဲ့ဆုံးကံမကြွတော့ကျောင်းတော်ကိုပြန်တယ်အာနန္ဒာကတော့ဆက်ပြီးဆုံးကံကြွပဲထင်တာပဲအာနန္ဒာကဘာမှမဖုံးပွေရသေးပဲဒီလိုနဲ့အဲ့ဒါညနေပြီဇောင်းလေးရောက်တော့ခက်ချင်းပြောကောသလမင်းကြီးကသူ့ရဲ့တူဖြစ်တဲ့အဇာတတမင်းနဲ့စစ်ထိုးရင်းနဲ့အဲ့ဒါလူစုကွဲပြီးတခါတည်းတောလန်ခရီးမျက်စိလေနဲ့အဲ့ဒီဥယျာဉ်ရောက်လာတာမန္လိကပန်းခူးတဲ့သစ်ပင်ရင်ရောက်တော့အဲ့ဒါငေါပြီးတော့နေမန္လိကလည်းသစ်ပင်ဘောကဆင်းလာဘယင်ကြီးမဲ့တော့မပြေးဘူးတဲ့ခါရမြင်းတွေပါတဲ့ခါစကြိုးတွေပါတဲ့ကိုက်ဘယင်ကြီးကိုမြင်းဘောကနေယူသည်ချပစ်တဲ့ကလာအဲ့ဒါသူ့ပါတဲ့ရီကလေးတိုက်ကြာနန္ဒပြုစုဒီတော့ဘယင်ကြီးကဟိုချင်းနမငါပင်ပန်းလုံးလို့သင်ရဲ့ရင်ခွင်ထဲမှာငါအိတ်ပရစေဆိုတော့ကျိန်းဆက်ပရစေပေါ့ကောင်းပါပြီရှင်မင်းကြီးဆိုပြီးအဲ့ဒါမန္လိကသူ့ရင်ခွင်ထဲမှာဘယင်ကြီးကိုအဲ့ဒါတိတ်ဘယင်ကြီးနိုးလာတဲ့အခါကျတော့ညနေအတော်စောင်းသွားအဲ့ဒီအချိန်မှာသင်ကဘယ်မျိုးလွယ်လဲပေါ့ကျမဤမည်သောအရက်ကပန်းခူးပြီးရောက်တဲ့မင်းကလေးဖြစ်ပါနာမည်ကမန္တိကလို့ခေါ်ပါတယ်ပေါ့အေးဒီလိုဆိုရင်တော့သင်ကငါဂဏိကနေစမိဖုရားမြောက်မယ်ရှင်ဓမ္မငါမြင်းတဲ့အာနဲ့အတူတကွလိုက်ခဲ့တော့ဆိုပြီးပြီးဘယင်ကြီးကတခါနဲ့နန်းတော်နဲ့ခေါ်သွားမိဖုရားဗိသိက်မြောက်တခါနဲ့တိုင်းပြည်ရဲ့ကောင်းဆောင်မိဖုရားကြီးဖြစ်သွားမနက်ကငုံလူတဲ့ညနေမိဖုရားကြီးပြဖို့လားအဲ့ဒါဒါနရဲ့အကျိုးပေါ့ဟုတ်လားဒါကမနက်တည်းကဗုဒ္ဓသိကြည်စမ်းဘာနဲ့သိကြလဲပြီးတော့ဉာဏ်တော်နဲ့သိဘာနဲ့သိအဲ့လိုသိနိုင်တဲ့ဉာဏ်တော်မျိုးကိုအနာဂတံသဉာဏ်လို့ခေါ်တယ်ဟုတ်ကဲ့လားအနာဂတံသဉာဏ်ဒါအတိတ်နာဂပြစ္ဆုတ်ပံကိုသိနိုင်တဲ့ဉာဏ်အဲ့ဒီဉာဏ်ကဒိဗ္ဗစက္ခုအဘိညာဉ်ကနေခွဲထွက်တဲ့ဉာဏ်ပေါ့ဒိဗ္ဗစက္ခုအဘိညာဉ်ရရင်ဒါအတိတ်ကိုလည်းပုပ္ပေနိဝတနုတ္တရိဉာဏ်ကြတော့အတိတ်ကိုကြည့်သိအနာဂတ်ကိုသိတာကြတော့ဒိဗ္ဗစက္ခုဉာဏ်ကနေခွဲထွက်တဲ့ဉာဏ်တွေကနေဒါသိဘယ်နည်းဘာဖြစ်မယ်နောက်နည်းဘာဖြစ်မယ်နောက်တစ်ဘက်ကဘာဖြစ်မယ်ဘာဖြစ်မယ်ဆိုတဲ့အဲ့ဒါဉာဏ်နဲ့သိတာအဲ့ဒီဉာဏ်ကဘေးကနေထွက်တာလဲစိတ်ထဲကနေထွက်တယ်ယခန္တာကြီးတွေလည်းမသိဘူးလားဆိုတော့ဒါသိတာပဲသိဘူးလားသိတာအဲ့ဒါယဟန္တာကြီးတွေကသိတယ်ဒါပေမဲ့အသိလွဲပြီးပြဿနာတက်တာလည်းရှိတယ်ရှင်းတော့ဘုန်းကြီးတစ်ပါးအဲ့ဒါသူ့ကျောင်းဝန်းထဲမှာတစ်ပင်ခုတ်တယ်ကျောင်းဝန်းရဲ့အပြင်ဘက်ပေါ်ကျောင်းထဲတော့လည်းမဟုတ်ဘူးကျောင်းထဲမှာလက်မကအပင်ခုတ်တော့ရုပ်ကစိုးကထွက်တာကျုပ်ရဲ့တစ်ပင်မခုတ်ပါနဲ့ကျုပ်နေစရာမရှိဘူးဟိုတဲ့နေတဲ့တစ်ပင်ဒီဘောနဲ့တပြည့်ပြည့်သွားနေဒီပင်ငါခုတ်ရမယ်လို့ခုတ်အဲ့ဒီရုပ်ကစိုးကဘုန်းကြီးကိုရန်ညှို့ဖွဲ့
ဘယ်နဲ့ဖွဲ့လဲဆိုတော့အိမ်မက်ပေးတယ်ဘာတွေဖြစ်လိမ့်မယ်ဘာတွေဖြစ်လိမ့်မယ်ဆိုတော့ခါတဲ့အိမ်မက်ပေးလိုက်တဲ့အခါကျတော့နောက်တစ်နေ့ကျတော့အဟုတ်ဖြစ်တယ်ဟာဒီဘုန်းကြီးကအိမ်မက်မက်လိုက်အမှန်ကြီးပဲမက်တာအမှန်ကြီးမက်တာဆိုပြီးအဲ့ဒါယုံသွားနောက်တစ်နေ့ကျဘယင်ကြီးစစ်တိုက်ထွက်ပြီးအဲ့ဒါဘယင်ကြီးစစ်ပွဲမှာကြဆုံးနေမယ်ဆိုပြီးအဲ့ဒါယုတ်ကစိုးကအိမ်မက်ကိုအလွဲပေးလိုက်ဒါလည်းသူကဘယင်မျိုးလိုက်ရင်တော့သူကမျက်နှာသာရဖပဲဆိုပြီးအဲ့ဒါဘယင်တခါတည်းနီးစပ်တဲ့လူတွေပြောတယ်ဘယင်ကကိုယ်တိုင်မေးတာအရှင်ဘုရားဒီလိုပြောတယ်ဆိုတော့မှန်တယ်ရှင်မင်းကြီးငါယုတ်ကစိုးကြီးအိမ်မက်ပေးအရှင်မြတ်မှန်ရင်တော့အရှင်မြတ်မလွယ်ဘူးတော့ပေါ့တခါတည်းနောက်တဲ့ညတော့ဘယင်ကဘာမှမဖြစ်ဘာမှမဖြစ်တော့အဲ့ဒီဘုန်းကြီးခေါ်ပြီးတခါတည်းအရှင်မြတ်တပည့်တော်မအောင်ချင်းချောက်ဒီဘုန်းကြီးခြေလက်ဒီဖြတ်စေဆိုပြီးတခါတည်းဖြတ်တာကြည်စမ်းအဲ့ဒါဘယ်လိုကကြောက်တွန်းတာလဲမေးတော့သူ့သစ်ပင်ခုတ်လို့ရုပ်ဝစိုးကကြောက်တွန်းတာမဖြစ်ဘူးလားချဲရီခိထတော့ဆိုလေကျုပ်တို့ခဏကြာရုပ်ကစိုးကြီးပေးတဲ့ကနန်းဆိုပထမတော့မှန်တယ်လို့ပဲနောက်ကြောက်တခါတော့လွယ်လိုက်တာအကုန်လုံးကိုရှုပ်ကုန်တယ်ဟုတ်ကဲ့လားဒါကြောက်တွန်းတာဘယ်လိုကကြောက်တွန်းတာဟဲ့ရုပ်ကစိုးကကြောက်တွန်းတာအနာဂတ်ကိုမှန်အောင်မမြင်နိုင်တော့အဲ့ဒီလိုပေါ့သူများအာကိုနဲ့ဆိုတော့မှန်ရဲ့လားအေးကိုယ်တိုင်သမာဓိတွေရအဘိညာဉ်တွေရအနာဂတဉာဏ်တွေရအောင်ပြုနိုင်ရင်တော့ဘာဖြစ်မဲ့ဆိုတော့တမ်းမသိနိုင်ဘူးလားသိနိုင်တယ်ဗျဒါကြောင့်မလို့တို့ယောဂီတွေတကယ်ကြိုးစားတကယ်သိအာနာပါနရှုလို့အဲ့ဒီလိုအပ္ပနာတွေရဥပဇာသမารိအပ္ပနာသမารိတွေမြန်ရပြီဆိုစိတ်ကညှော့လိုက်ညှော့တော့သိနိုင်ဟိုနတ်ကတော်တွေဟောတာမျိုးလေအဲ့ဒါမှန်ခြင်းမှမှန်အကြမ်းမြင်ဆရာမဆိုပြီးဟောတယ်လေမှန်ခြင်းမှမှန်ဟုတ်ကဲ့လားခင်ဗျားတို့တမာရိရအောင်အာနာပါနရှုထားတဲ့ပုဂ္ဂိုလ်ကမမှန်ဘူးလားမှန်တယ်ဒါပေမဲ့အဲ့ဒီလမ်းကိုခုနရှင်းဆရာတော်ကြီးတွေလိုက်တာမကြိုက်လို့ဒီအာနာပါနကနေဝိပဿနာဘက်ကိုမြန်ပြောင်းပြီးရှုခိုင်းအာနာပါနမြန်ဆက်ပြီးရှုရင်ဘေးရင်ဟောစားလို့ရမရနိုင်ဘူးလားဘာဖြစ်လို့စိတ်ကတီးပြီးလာတဲ့အခါကျတော့စိတ်ညှို့လိုက်တာသိကျွန်တော်တော့ပြောက်လို့ပါခင်ဗျာဆိုအဲ့ဒီကိုအာနာပါနရှုပြီးစိတ်ကညှို့ပြီးဒီနောအာယုံပြုရှုအာယုံပြုလိုက်တဲ့အဲ့ဒီနောကဘယ်နာမှဆိုတော့ခါတဲ့ထင်းမနဲ့ပေါ်လာအဲ့ဒီအချိန်မှာဒီပုဂ္ဂိုလ်ကအဲ့ဒါနွားရှင်းခင်ဗျားတော့ဘယ်နာမှသွားယူအလိုလေးပြောလို့မရဘူးလားတခြားကြောင့်လားအာနာပါနစွမ်းအားလားအာနာပါနရဲ့တကူဟုတ်ကဲ့လားအာနာပါနတကူတွေကျတို့မြန်မာနိုင်ငံမှာရန်ကုန်မှာတော့ရှိကိုမရှိဘုန်းကြီးတွေလည်းမရှိဘူးလူတွေလည်းမရှိဘူးဒါကြောင့်မလို့ခေါင်းလုံးကြီးဆယ်လိုက်တာတလွဲလေးကြီးပဲဟုတ်ကဲ့လားဆယ်လို့ရရလားငကားပြီပဲရောက်ဖတ်တယ်လို့ဒီခေါင်းလုံးကြီးရဟမ်ဟိုနောက်မှရှိမှဒီနောက်မှရှိမှမသိကုန်မသိတဲ့ဒီပုဂ္ဂိုလ်တွေအာနာပါနကိုထုံးပေါက်အောင်ရန်ကုန်ကအားထုတ်တယ်လို့မရှိဘူးလို့ဒီလိုပြောဟုတ်ကဲ့လားဒါကြောင့်မို့လို့ကျုပ်တို့သိစေကယောဂီတွေအာနာပါနပေါက်မြောက်အောင်တာကြိုးစားကြည့်ပါခင်ဗျားတို့အဲ့ဒီအကြမ်းမြင့်တွေမရနိုင်ဘူးလားရနိုင်တယ်အကြမ်းမြင့်လမ်းမကောင်းဘူးဆိုပြီးတော့ဝိပဿနာပဲရှုလိုက်ရင်တော့အကြမ်းမြင့်တွေရသေးရဲ့လားမရတော့ဘူးဒါတော့ညနေမှမိဖုရားဖြစ်မှာကိုဘုရားကမနဲ့တဲကိုကအာနန္ဒာကိုပြောလိုက်တယ်ဒီညနေဒီကောင်မလေးမိဖုရားဖြစ်ပဲအဟုတ်ကိုဖြစ်မတော်ဘူးလားဖြစ်ပြီးပြီဆိုတော့ဘယင်ကြီးကအတော်ချစ်တယ်ဘုရားကိုယ်တိုင်ဗျာဒိတ်ပြီးတဲ့မင်းကလေးဘုရားကိုယ်တိုင်ပြီးတဲ့မိဖုရားပဲဆိုပြီးတခါတဲ့သူမိဖုရားကိုသူချစ်တော့ဘယင်ကြီးကမိဖုရားနဲ့နှစ်ယောက်ပဲတလွန်ညောင်ဆောင်ပေါ်မှာရဲ့မန္လိကနင်လောကမှာဘု து ကိုအချစ်ဆုံးတယ်မိဖုရားကိုမေးပြီး
မိဘရဲ့ကိုမိဘရဲ့ကိုမေးတဲ့ပု္ပ္ပာကြည်စံဘ누구ကိုအချစ်ဆုံးလဲသူကတော့ဘယင်ကြီးကိုချစ်တာပေါ့လို့သူကပြောစီကျင်တာကနုကရနဲ့ခနဲ့ခေလို့လူတယ်ဟုတ်လားဒါမဲ့မလိကဖခင်ရဲ့တပိတာလူကမှာသူကတရဏဂုံသုံးပါးစောက်တည်ထားတဲ့ပုဂ္ဂိုလ်သီလလုံးအောင်ဖြည့်ထားတဲ့ပုဂ္ဂိုလ်ဟုတ်လားဘ누구ကိုချစ်တယ်လို့မေးတော့သူအမှန်တိုင်းဖြေရအရှင်မင်းကြီးကိုအချစ်ဆုံးပါပဲကြည်စမ်းဘာလို့ဖြေလိုက်တယ်ကံကျုပ်တို့ယောဂီတွေလည်းပဲဘ누구အချစ်ဆုံးလဲလို့မေးရင်ဘလို့ဖြေမလဲကိုအချစ်ဆုံးပဲအဲ့ဒါကိုဘယင်ကြီးကသဘောမကျသဘောမကျဘူးကိုအချစ်ဆုံးမဆိုတာသဘောမကျတခါလေအဲ့ဒီမှာရှုပ်ရှင်းဖြစ်လာတယ်သူ့ကိုချစ်တယ်ဆိုမှသူကသဘောကျဒါနဲ့အဲ့ဒါဖယားထံရောက်ကြတဲ့အခါကျတော့မြတ်စွာဘုရားကတခါကြီးတဲ့လောကလူသားများတတ္တဝါများကိုအချစ်ဆုံးပဲအတ္တသမံပေမနတ္ထိအတ္တသမံမိမိနဲ့တူများခြင်းရှိသောပေမချစ်ခြင်းဆိုတာလောကီအခြားသောနေရာမှာနတ္ထိမရှိပါဘူးမိမိကိုယ်တည်သောမိမိအချစ်ဆုံးပဲမိမိနဲ့တူမြတ်သောပုဂ္ဂိုလ်ကိုမိမိတည်တာလည်းမိမိအချစ်ဆုံးပဲအခြားသောပုဂ္ဂိုလ်ဆိုတာဘယ်တော့မှအပြည့်အဝမချစ်နိုင်ဘူးဒါကနေ့ခေတ်စာရေးဆရာရေးတယ်ငါတဲ့မင်းကိုပိုချစ်တယ်ဆိုတာဒါတကယ်တမ်းကျဝိတ္ထုထဲမှာပဲရှိဟုတ်ကဲ့လားတကယ်အချစ်ဆုံးကတခြားလားမိမိကိုလားမိမိကိုအချစ်ဆုံးပဲတဲ့အဲ့ဒီအချစ်ဆုံးကြောင့်မိမိကိုအချစ်ကြောင့်ဘာဖြစ်လဲတောကဖြစ်တယ်အချစ်ကြောင့်ဘာဖြစ်အချစ်ကနေတောကဖြစ်စေတယ်ဆိုတဲ့စကားလုံးနဲ့အဲ့ဒါမန္လိကတို့ကောသလမင်းကြီးတို့နန်းတော်ကြားကဖြစ်တာအချစ်ကဒုက္ခကိုရောက်စေတယ်ဆိုတဲ့စကားလုံးကောသလမင်းကသဘောမကျဘူးသူနန်းတော်ထဲမှာရှိနေတဲ့အမှတ်တွေကလည်းပဲဒါယဟန်ခေါ်တယ်မှာဥတည့်အလျှောက်ပြောပြတယ်ဘယ်အချစ်ဆုံးကဒုက္ခဖြစ်ရမလဲအချစ်ကဒုက္ခမဖြစ်နိုင်ဘူးပေါ့အဲ့တော့မလိကတခါတည်းအဲ့ဒီလိုပြောလာတာသူကမခံမရနိုင်ဖြစ်တော့ဘုရားကိုတော့လိုက်သွားချက်မြတ်စွာဘုရားနန်းတော်ထဲမှာအချစ်ကဒုက္ခဖြစ်တယ်လို့လူတွေပြောနေကြအဲ့ဒါကိုလက်မခံဘူးပြောနေတယ်မြတ်စွာဘုရားတကယ်ပြောခဲ့တာမှန်သလားဘုရားအိုးမှန်တော့ချက်တယ်ပြီးဒုက္ခကြောင့်ဒုက္ခပရိဒေအချစ်ကြောင့်ဒုက္ခပရိဒီဝဒုက္ခဒေါမနတမီးတောက်ကြတာပဲချက်တယ်ပြီးအချစ်ကြောင့်ဖြစ်တာဘာကြောင့်ဖြစ်အချစ်ကြောင့်ဒုက္ခမီးတောက်တယ်အချစ်ကြောင့်ပရိဒီဝဖြစ်တယ်အချစ်ကြောင့်ငိုကြွေးမြည်တမ်းကြအဲ့လိုမြတ်စွာဘုရားရှင်အကြောင်းအရာတွေနဲ့ပြောလိုက်တော့မှသူကယင်ကော့ပြီးနန်းတော်ထဲဝင်ဘယင်ကြီးနဲ့တခါတော့စကားပြောရောက်အရှင်မင်းကြီးမြတ်စွာဘုရားရှင်မိန့်ကြားတာမှန်တဲ့အချစ်ကြောင့်ဒုက္ခဖြစ်မန္လိကကိုကမကြည့်မနဲ့ကြည့်ဘာအချစ်ကြောင့်ဒုက္ခဖြစ်ရမလဲအချစ်ကအေးချမ်းအချစ်ကသိနှစ်သက်စရာကောင်းအချစ်ကသိမြတ်လို့စရာကောင်းဘယ်ဒုက္ခဖြစ်ရကဲအရှင်မင်းကြီးဟောတဲ့နန်းတော်ထဲမှာအရှင်မင်းကြီးရဲ့သမီးဝဇိဒမင်းသမီးလေးကိုချစ်ဘူးလားသိချစ်တာဟောအဲ့ဒီမင်းသမီးလေးဆုံးသွားတော့အရှင်မင်းကြီးဘယ်လိုခံစားဟာငါငိုခဲ့ရတယ်အဲ့ဒါတခြားကြောင့်လားအချစ်ကြောင့်ချစ်ကြောင့်ဟောတဲ့အဲ့ဒီတော့မှဘယင်ကြီးသဘောပေါက်ဟုတ်ကဲ့လားအဲကြောင့်မလို့ကျွတ်တို့တွေကလေးဒကမတွေပတ်ဝန်းကျင်နဲ့နေကြတဲ့လောကဓမ္မမိသားစုတွေမရှိဘူးလားအဲ့ဒီမိသားစုတစ်စုံတစ်ယောက်ဖြစ်ရင်မငိုကြရဘူးလားငိုကြရတာဘာကြောင့်ဖြစ်တာအချစ်ကြောင့်ဖြစ်တာကဲမိမိကိုယ်ကိုယောဂတွေဖြစ်ပြီဆိုရင်လည်းဘယ်နဲ့လုပ်ချွတ်တယ်များဆိုကိုယောဂပျောက်အောင်ကိုမပေးနဲ့မလီမျက်ရည်ကြီးကြာဟုတ်ကဲ့လားကြည်စံကိုချစ်နေတာတိမ်မှာကြောက်နေတာဟုတ်ကဲ့လားဒါကြောင့်မလို့ချစ်တဲ့ပုဂ္ဂိုလ်တွေများမှာပို့ပြီးတော့စောင့်ရှောက်ဖို့မလိုဘူးလား
ပို့ပြီးတော့တရားကျင့်ဖို့မလိုဘူးလားဒါကြောင့်မလို့ဘုရုကိုအချစ်ဆုံးလဲဆိုတဲ့တရားကကိုအချစ်ဆုံးပဲဟုတ်ကဲ့လားချစ်ရင်မလုပ်ရတရားအထုတ်ပြီးစောင့်ရမယ်ဟုတ်ကဲ့လားအတ္တနိစေပိယဇေညာရခေယနံသူရခိတံဒိဏညတရယမပရိသကိယပဏိတောအတ္တနမိမိကိုပိယတိအလွန်တရာချစ်အပ်၏ကိုဈေးစင်ကြီးရအကယ်၍သိလိုက်မယ်ဆိုရင်နအတ္တနံထိုမိမိကိုသူရခိတံကောင်းစွာလုံးကြအောင်လို့ရခေယစောင့်ရှောက်ရ၏ပဏိတောကျိုးကြောင့်မြင့်သည့်ပညာကြီးဖြစ်တဲ့ပုဂ္ဂိုလ်သည်ဒိဏဝေယယအရွယ်သုံးပါးတို့တွင်အညတရယမတခုသောအရွယ်ကိုပရိဇကေယသီလသမာဓိပညာတရားတွေဖြင့်ကိလေသာသုတ်တဲ့ကိလေသာတွေစင်ကြယ်အောင်လို့သုတ်တဲ့ရှင်းလင်းမှုပြုလိုက်ပါတော့ဟူ၍ဩဝရတိကောင်းစွာမသွေဆုံးမတော်မူလိုက်ပါမည်တည်းတကယ်ချစ်တဲ့ခန္ဓာကိုမိမိတို့အရေးတကြီးပြုလုပ်ထားတဲ့ဒီခန္ဓာကိုယ်ကြီးကိုနောက်ဘဝမှာနွန်တဲ့နှစ်သွားလို့ဖြစ်မလားဖြစ်ပါဘူးဗျာတန်ဖိုးရှိတဲ့လူဘဝနတ်ဘဝနိဗ္ဗာန်ထိအောင်ပို့ဖို့မလိုဘူးလားလိုပါဘူးဗျာဘာကြောင့်လဲမေးတော့ချစ်လို့ပို့ရပါသူများပို့ရမှာလားကိုပို့ရမှာလားဘာဖြစ်လို့ကိုယ်ခန္ဓာကိုချစ်တာဟုတ်ဗျာဟုတ်ကဲ့လားချစ်တဲ့ခန္ဓာကိုဆိုတော့နှစ်ပြည့်လို့ဖြစ်မလားဖြစ်ပါဘူးဗျာအေးနှစ်တဲ့ဆိုတာဘာလဲလောဘဒေါသမောဟပဲချစ်တယ်ဆိုတဲ့ဒီခန္ဓာကိုအဲ့ဒီလောဘဒေါသမောဟနဲ့နှစ်ပြလိုက်ရင်အဲ့ဒီဘဝနောက်ဘဝကြာရင်အထက်ရောက်မလားအောက်ရောက်သွားမလားအောက်ကိုရောက်တယ်ဒါကြောင့်မလို့ဒီခန္ဓာကိုသုတ်သင်ရှင်းလင်းရအောင်အကုသိုလ်တွေရှင်းပြဟုတ်ကဲ့လားကုသိုလ်တွေစတဲ့တကုတိုးအောင်လုပ်ရဒါကြောင့်မလို့တရားထိုင်နေဆိုတာကိုချစ်တဲ့ပုဂ္ဂိုလ်တွေထိုင်တာဟုတ်ကဲ့လားကိုမျက်နှိုးတဲ့ပုဂ္ဂိုလ်တွေတရားထိုင်တာဟုတ်ကဲ့လားကိုမချစ်ဘူးဆိုတော့ဖြစ်ခြင်းအဖြစ်ဆိုပြစ်ထားတဲ့အဲ့ဒီနောက်ဘဝရဲ့နာရာမိမိတို့အတွက်ကောင်းရာဆိုတာမမြင်နိုင်ဘူးဟုတ်ကဲ့လားဒါကြောင့်မလို့ချစ်ရင်စောင့်ကြရမယ်သဘောပေါက်ကလားဒီတရားဘယ်လိုအကြောင်းပြုဟောတာလဲမေးတော့ဘောရိရာဇဥမာရဘောရိမင်းသားပေါ့ဥဒိဏမင်းကြီးရဲ့သားဘောရိမင်းသားကတိုင်းပြည်တစ်ခုမှာသူကအုပ်ချုပ်ခွင့်ရအုပ်ချုပ်ခွင့်ရတဲ့အခါကျတော့လက်သမပညာရှင်ဘိဓုကပညာရှင်ကြီးတယောက်ခေါ်သူ့အတွက်နန်းတော်ကြီးဆောက်ခိုင်းကောကနုဒနန်းတော်ကောကနုဒနန်းတော်ဆိုတာကောင်းကင်ပြန်တက်တော့မဲ့အတိုင်းတခါရလှလှပပပုံစံဒီကျင်းဆွဲပြီးတာကလားဆောက်ပြီးတော့အဲ့ဒါနန်းတော်ကြီးပြီးစီကနီးပြီဆိုတော့သူကစဉ်းစားဟောဒီဘိဓုကပညာရှင်ကြီးဒီဆောက်ဦးကြီးပြီးသွားရင်နောက်ထပ်ဒီတဲ့ကောင်းတာကြီးသူသက်ဆောက်အောင်မှာပဲဒီပုဂ္ဂိုလ်ကြီးငါအဆောက်ဦးကြီးပြီးသွားရင်တော့သူ့ကိုရှင်းပလိုက်တာနှုတ်ပိတ်ပလိုက်ကောင်းတယ်ကြည်စားပညာရှင်နဲ့အာနာရှင်ဟုတ်ကဲ့လားပညာရှင်နဲ့အာနာရှင်နှလုံးသွင်းပုံကြီးတူရဲ့လားအာနာရှင်ဆိုတာကိုယ့်အတွက်ပဲကြည်ပညာရှင်ဆိုတာသူမြတ်တက်ကကောင်းစွာနေနိုင်ဖို့ကောင်းစွာသုံးဆောင်နိုင်ဖို့ဖန်တီးပေးဖို့ပဲကြည်ဟုတ်ကဲ့လားကောင်းကောင်းကြီးကိုပညာရှင်နဲ့ဖန်တီးပေးလိုက်တာကောကနုဒဆိုတော့ပိမှန်ကြီးနန်းတော်ကြီးတကယ်နတ်ပိမှန်ကြီးဖြစ်အဲ့ဒါကိုဘုရင်ကြီးကဒီပုဂ္ဂိုလ်ကြီးဆက်ထားလို့မဖြစ်ဘူးဆိုပြီးသူရဲ့လူယုံတရားကိုတိုက်တယ်အဲ့ဒီလူယုံကလည်းဟာဒီတိုင်းပြည်မှာဒီပညာရှင်ကြီးမရှိရင်နောက်မျိုးဆက်တွေပညာရှိဖြစ်ဖို့ဆိုတာမြင်တော့ဘူးငါသွားပြီးတတိပေးမှပဲဆိုပြီးအဲ့ဒီပညာရှင်ကြီးကိုသွားတတိပေးအများကဘယင်ကတော့ဒီလိုကျမ်းနေတယ်
ခမနီးပညာနဲ့ခမလွတ်အောင်ယုံကျုပ်လာသတိပေးတာ။အိုးကောင်းပြီမိတ်ဆွေကျုပ်ကိုသတိပေးတာကျုပ်သိကျေးဇူးတင်တယ်ဗျာပေါ့။ဒါကြတော့ဘယင်ကြီးကဟေးနန်းတော်မပြီးသေးဘူးလားဆိုပြီးသေးဘူးရှင်မင်းကြီးနည်းနည်းလိုသေးတယ်။ဘာတွေလိုသေးလဲပြောတစ်သားအချောင်းကြီးလိုတယ်။ဒါလည်းဘယင်ကြီးကတစ်သား6တွေခါတဲ့ပုံပေးလိုက်အဲ့ဒါနဲ့ဘာလုပ်တာလဲမေးတော့ဂလုံးပြန်ရုပ်ကြီးလုပ်ဂလုံးပြန်ရှိခိကလူကြီးလဲစွန့်ဂလုံးရုပ်ကြီးအထဲမှာမိသားစုနေနိုင်အောင်ခါတဲ့လုပ်ရန်တရားတွေစင်ကောင်းကင်ပြန်တက်နောက်တရက်နှစ်ရက်လဲနေကောအဲ့ဒါကြီးအယုတ်မိသားစုအကုန်ခေါ်ရှိသမျှအကုန်ရောင်းပြီးခါတဲ့တကယ်ဘုဒ္ဓနဲ့ရွှေငွေရတနာကိုစုပြီးတကားလားမိသားစုနဲ့အဲ့ဒီအယုတ်ကြီးနဲ့ခါတဲ့ကောင်းကင်ပြန်တက်ပြီးထွက်ပြေးသွားဟိမဝန္တာတောထဲမှာသွားပြီးနေရာတခုဆင်းအဲ့ဒီမှာကတ္ထဝါကဏတိုင်းပြည်ဆိုပြီးသူကထူတော့သူကိုယ်တိုင်ဘယင်ဖြစ်သွားဒီလားပညာရှိကြီးဘယင်ဖြစ်တာဆိုတော့တိုင်းပြည်ကပို့ပြီးတော့စီပင်ပြန်ပြောတာပေါ့ဗျာဟုတ်ကဲ့လားကျတို့မြန်မာနိုင်ငံတော်ပညာရှိတွေအဆက်ဆက်ကအဲ့ဒါနှိတ်ကိုခံရဟုတ်ကဲ့လားခုပညာရှင်ကိုကြည်စံတိုင်းပြည်ကနေထွက်ပြေးအောင်လုပ်တာဘောဓိမေတ္တာအဲ့ဒီနန်းတော်ကြီးကိုတခါတဲ့နန်းတက်ပွဲလုပ်မယ်ဆိုတော့ဘာလုပ်မလဲဘုရားနဲ့သံဃာတော်များအရင်ပင့်ပြီးဆုံးကတ်တာကောင်းတယ်ဆိုပြီးတခါတဲ့အဲ့ဒီမှာဘုရားနဲ့သံဃာတော်များသွားပင့်အဲ့ဒီမင်းသားကလည်းမိဖုရားတွေကများတာခလေးတယောက်မှမမွေးဘူးလေကြည်စမ်းဘလို့ဆိုးတယ်မင်းသားခလေးတယောက်မှမရဒီလိုနဲ့အဲ့ဒါနန်းတော်ဝါကနဲ့စတက်တဲ့ကောအခင်းအဖြူကြီးတွေခင်းတယ်ကောသောအဖြူကြီးတွေပေါ့ငါခလေးမြန်ရမယ်ဆိုရင်ဟောဒီအခင်းဒီပေါ်မှာမြတ်စွာဘုရားနင်းပြီးကြွပါသေးတာဒီတော့မြတ်စွာဘုရားရှင်အဲ့ဒီအခင်းရှိရောက်တဲ့ခါကျတော့အပေါ်မနင်းမနဲ့ရက်အနန္ဒလှည့်ကြည့်အနန္ဒကအခင်းဒီဖယ်ခိုင်းရအခင်းတွေဖယ်ပြီးတော့မှမြတ်စွာဘုရားအဲ့ဒါဒီတိုင်းကြွပြီးတဲ့ကလာဟိုဆုံးကမဲ့နေရာရောက်တော့ဘယက်သားကသံဃာတော်ရှင်မြတ်နန်းနဲ့မြတ်စွာဘုရားရှင်ကိုဆုံးကပ်ပြီးတဲ့လျှောက်မြတ်စွာဘုရားတပည့်တော်ကောဇောဒီပေါ်မှာဘာဖြစ်လို့မခင်းတာလဲဘုရားဘာဖြစ်လို့မနင်းတာလဲဘုရားဟာတခါကြီးစိတ်ထဲမှာဘာလို့စိတ်ကူးပြီးခင်းတာလဲမြတ်စွာဘုရားတက်နေရင်တပည့်တော်သာသမီရပါသေးသားဆိုပြီးအဋိဋ္ဌံတာဘုရားအေးဒါကြောင့်မလို့ငါမနင်းတာဒါပြန်တပည့်တော်သာသမီမရနိုင်ဘူးပေါ့ဘုရားအေးမရနိုင်ဘူးဘာကြောင့်မရနိုင်တာလဲဘုရားအတိတ်ဘဝကသင်တို့အာကုသိုလ်လုပ်ခဲ့လို့မရတပည့်တော်တို့ဘာများလုပ်ခဲ့တာလဲဘုရားဆိုတော့မှဘုရားကအတိတ်ကြောင့်ပြန်ပြောင်းပြီးခေါ်အတိတ်ဘဝသံဃာတခုနဲ့ကုံရောင်းထွက်တဲ့အခါပင်လေထဲမှာလိုင်းလုံးနဲ့သံဃာပြတ်တော့သင်တို့ဇနီးမောင်နှံ2ယောက်ပဲကျန်တယ်ကျန်တာတွေကအကုန်လုံးအဲ့ဒါသိဆုံးကုန်ကြတယ်သင်တို့လည်းပြင်ပြားတစ်ခုပေါ်မှာဖက်တွယ်ကုခတ်ရင်ကျွန်းကြီးတကျွန်းရောက်အဲ့ဒီကျွန်းမှာလူသူမရှိဘူးငှက်အုပ်ကြီးတွေပဲရှိအဲ့တော့ကျွန်းပေါ်ရောက်တဲ့ကသင်တို့ကစားစရာတောက်စရာအခြားမရှိတော့အဲ့ဒီငှက်ဥတွေကိုမီးနဲ့ဖုတ်ပြီးသင်တို့စားကြတာဒီလားငှက်ဥစားလိုက်ငှက်ကောင်ပေါက်ကလေးတွေမီးကင်စားလိုက်အသက်အရွယ်ကိုမင်းတည်ဆုံးတဲ့အထိအဲ့ဒီလိုငှက်ဥတွေငှက်ကောင်ပေါက်တွေပဲစားခဲ့အရွယ်3ပါးမှာတပါးပါးမှာအကုသိုလ်ရှောင်ပြီးကုသိုလ်လေးများရအောင်လုပ်ဖို့မှပဲဆိုတဲ့သင်တို့စိတ်ထဲမှာမမေ့မလျော့တဲ့တတိမရှိဘူးငှက်ဥတွေပဲပျော်ပျော်ကြီးစားနေကြကြည်စမ်းဘာရီစားအခုဘယ်ဥပြည့်ဥတွေစားတဲ့လူတွေများစဉ်းစားစရာပဲဟုတ်ကဲ့လားတက္ကမကြီးတွေကပြောမှဒါအကောင်မပေါက်တဲ့လေဥတွေဖြစ်ရဟုတ်ကဲ့လားဟိုမှာငှက်ဥတွေစားခဲ့တာတစ်သက်လုံးစားခဲ့အဲ့ဒီငှက်ဥတွေငှက်ကောင်ပေါက်တွေတစ်သက်လုံးစားခဲ့တာဘာလဲပင်လေတဲ့ကကျုံကြီးဆိုတော့ဘယ်သူမှအလားလားအဆက်တော်ရမရှိတော့အဲ့ဒါစားပြီးနောက်ဆုံးအဲ့ဒီပေါ်မှာပဲသိဆုံးသွားကြတာကြည်စမ်း
era dulu lemaya erilu psikero da bawa bom nyaso ka phit ta di lo tatalu magauna de lau la de pukko tu mya atat ti tat phya sa khe de pukko abe 4 ပါးရောက်abe 4 ပါးကနေနောက်ကုသိုလ်ကောင်းမှုရဲ့အရှိရောက်တကပြန်ပြီးအခုဥဒိနာမင်းကြီးရဲ့သားဆိုတာလာဖြစ်ကြလာဖြစ်ကြတဲ့အခါကျတော့အဲ့ဒီနေရာကိုဥဒိနာမင်းကြီးကအမွေပေးလိုက်တာသူကအဲ့ဒီမှာဘောဓိမင်းသားဆိုပြီးအဲ့ဒီမှာသူကထိနှံဆိုင်အဲ့ဒီတော့မြတ်စွာဘုရားရှင်ကချက်တာသင်ဒီအဲ့ဒီအရွယ်3ပါးတည်းမှာဓမ္မပါးကိုမမိတ်မလျော့ပဲနဲ့အကုသိုလ်တွေရှောင်ပြီးနေခဲ့မယ်ဆိုရင်သင်ဟာခလေးတွေရနိုင်တော့တယ်အခုတော့သင်ဟာအရွယ်3ပါးစလုံးကိုမကောင်းတာတွေကြီးလို့သူများတကာဥတွေသူများတကာအသားတွေကိုယ်တိုင်တတ်ဖြတ်ပြီးစားခဲ့တဲ့အတွက်ကြောင့်သင်ဘဝမှာခလေးမရနိုင်ဘူးဖြစ်တာအပြောဘူးလားခလေးမရနိုင်တာတခြားကြောင့်လားအကုသိုလ်ကံကြောင့်လားအကုသိုလ်ကံကြောင့်ဒီတော့မြတ်စွာဘုရားရှင်ကအဲ့ဒီမင်းသားကိုအကြောင်းပြုပြီးတကလားအဲ့ဒီမှာတရားတော်ပွဲဟောတယ်အဲ့ဒီတရားဟောတဲ့နေရာမှာသောသောကဂါထာနဲ့ဘုရားခေါ်တယ်အတ္တနေစီပိယစဉ္ညာဗရခေယနာဒုရခိတံဒိဋ္ဌဝိညာတရယမပရိဇက္ခေယပဏိတောဘောရိရဇကုမာရခြေတဘောရိရဇကုမာရမင်းသားအတ္တနမိမိကိုပိယပိယတိအလွန်တရာချစ်အမြတ်နှုတ်အကြည့်ကို၍စင်စေခြင်းစင်ကြီးရသိနိုင်ခဲ့မယ်ဆိုရင်အတ္တနမိမိကိုသူရခိတံကောင်းစွာလုံးကျော်အောင်သီလသမာဓိပညာတရားတွေဖြင့်ရခိယဆောင်ကြ၏ဒိဋ္ဌံသုံးပါးကုန်သောဝေယံအယွယ်တို့တွင်အညတရယမတသုတ်တကုသောအယွယ်ကိုပရိဇက္ခေယမိမိကိုယ်ကိုတန်ရှင်းအောင်လို့သီလနဲ့ပြည့်စုံအောင်သမာဓိနဲ့ပြည့်စုံအောင်ပညာနဲ့ပြည့်စုံအောင်လို့ကောင်းစွာမသွေဆောင်ရွယ်ကြရပေသတည်းဟောရိရသကုမာရကိုမြတ်စွာဘုရားရှင်ကအဲ့ဒီမှာတရားဟောလိုက်တာအဲ့ဒီတရားမဆုံးတော့အဲ့ဒီမင်းသားသောတာပန်ဒိဋ္ဌိနဲ့ဖြစ်သွားတယ်။အာဖြစ်သွားအတိတ်ဘဝကငှက်တေကြီးဥဒေတပ်ဖြတ်စားတော့ခဲ့တဲ့ပုဂ္ဂိုလ်ဒီဘဝသောတာပန်ဖြစ်သလားဗျာဒီလိုမေးเสียရှိဒါပေမဲ့သူသောတာပန်ဖြစ်တာကကိုအတိတ်ဘဝကပြုကျင့်ခဲ့တဲ့ကုသိုလ်ကံရည်ဘူးလားဒုဘဝဆိုတော့ဒီဘဝမကောင်းရင်အဲ့ဒီဘဝရဲ့ဘုဘကကောင်းတာတွေရှိဟိုဘဘဝကလည်းကောင်းတာတွေရှိတယ်ဟုတ်ကဲ့လားကောင်းတာတွေလုပ်ပြီးတော့လည်းပဲအဲ့ဒီဘဝမှာဘာဖြစ်သွားတာလဲဆိုတော့တိရစ္ဆာန်ဘဝရောက်သွားတာတွေလည်းမရှိဘူးလားအဲ့ဒီကောင်းတဲ့ဘဝကောင်းတဲ့လုပ်ငန်းတွေလုပ်ပေမဲ့သင်္ကဏိအခါမှာအတိတ်ကကံကသူ့ကိုလွှမ်းမိုးပြီးသွားရင်လည်းပဲအနိကကုသိုလ်ကံတွေအကျိုးပေးခွင့်မရဘဲနဲ့ဟိုဘဝတစ်ခုအကျော်ကံကနေဝင်အကျိုးပေးပြန်ပြီဆိုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်တွေကတရိစ္ဆာန်ဘဝကိုရောက်နိုင်တယ်တဲ့ကံတရားရတဲ့ဆန်းကျယ်တဲ့ပုံတွေပေါ့ဟုတ်လားအဲ့ဒါတွေပတ်သက်လို့အကြောင်းပြဝတ္ထုတွေအများကြီးရှိပါတယ်ဒါကိုကျောက်တော့အဘိဓမ္မာအထာဂတာတွေကနွားဥပမာပေးတာနွားကြံကြီးဖွင့်လိုက်တဲ့အခါမှာအပေါက်ဝမှာရှိတဲ့နဘိန်းလေးကအရင်ထွက်ခွင့်ရတယ်အကောင်ကြီးနွားတွေကအပေါက်နဲ့ဝေးနေတော့ထွက်ခွင့်မရဟုတ်ကဲ့လားအပေါက်နဲ့ရှိတဲ့နွားကထွက်ခွင့်ရတတ္တဝတယောက်သင်္ကန်းကြီးပြီဆိုရင်ဒါစိတ်ကြီးဖြစ်တယ်မရဏသန္နဇောတွေဖြစ်ဟုတ်ကဲ့လားမရဏသန္နဇောတွေကနေပြီးတော့အဲ့ဒါဘာတွေဖြစ်လဲသုတိစိတ်ဆိုတာကံကမ္မနမိတ်ဂရိနမိတ်ဆိုတာဖြစ်တယ်အဲ့ဒါတွေကအတိတ်ဘဝကံတွေကဝင်ပြီးတော့အကျိုးပေးချေလေဝင်ရှိတယ်ဟုတ်ကဲ့လားဒါကြောင့်မလို့ဒီဘဝမှာကုသိုလ်တွေလုပ်တဲ့နေရာမှာအာတဏကံအာစိဏကံ
Alondia, Uncle, Gamuri, Lydia, Gamuri, who are he looked at as a child. Okay. Bamuliga, Nene Bamali Baba, and Sechaya. Gandiga, a Jew will do the gun softly. Okay. A Jew will stop the Gandiga, a day boy, a Jew village, and can have a pop. And about the Zania, the Kuro Naba. Zania, the Kuro Naba, the Eric Zan, the media, Mabo, and a Mari Bo, a day boy, Gandaba, Yuma, Shit, Gandiga, Bo. Eric Gandam, Gandaba, Yuma, Gopshit, Zania, Yamabi Pia. Yamabi, my given Eric Gandaba, Gopshit. Era, the Yami. Gobaga, Nadaga, Dea, Homa, Sandy, Yantaria, Mapi, Yabe. Tajamaru. Adanagama. Noa Bengalia, Chanwagani, a yen truckcoin yadalo, a Nika, a Jubida Gangal, Edio. A Nika, a Jubida Niama, Duale Capido, a Jua Piledo, Pawata Kua, Parigani, Dampshit. And a battle of Hojiro. Nanji Pietware, who take that of the Kuro Dava. Nebom Yazwa, they are Atokara. Okay, Nepian, Ditangali Webiro, Pawarna Waji, Takare, Tangari, Songi Waji, Demonu. Demin Yamama, Takare, Erimal Lipshabi, Sowa. So let's so anything and go women, the game so at her. Deep as so agreed, Didia, Tingamba Bado Piet. Shit. A sway, a going up. Young Magomla. Eleanor Eric Boaria. Young Yazwa, she get a candy, Edical Labido, and now ship you that. Tell me, I told her she was a Miyaji Solo, D. Nenegri, a swaggery of Chedekan. Kone Yebe the Wakan, Kone Yabido, Eric Gun, Yawado. Who are going to come, Piamshed or Takare Erima, not that of Piamshed. Are going to come, Jinivum Lula. Nero Gugu, the great Chitesuyan, Kukanaguma, are going to come, Yajitawam Lula. Who they are Atomira Bogua, who the Asagan Bido and Melamana, Jiniani, the Chin Mamangli, the Yamna Tiny Vizoyan, Tikania, Mimi, and Aguya, Mabula. Era Akone Candibe. Eric Candida, the great sheet of his. They meant to the Kama level, he large and the Lazo, Yum Yumbuline, they mango Kamatan alone to be Shulum Yaula. Era Marana nobody, Baba Lake. They mango Kamatan Shuluya. Okay, they mango a sugar bay. And yet, you only they men of those Chaluya. They may have a low charm. Marana, nobody Gamatansura, Yabula. Marana Sura, the child of the Jena. Any the Jengu, Gamatan Shura, Marana, nobody Gamatan, Eda Gamatan leads at him at the Kupa. Gizan. The young Atokare Bogu, the young Yotare Bogua, the minute Jensen Juya be made there. The young Line Loga Digo, no set on the dead. However, I am a Mimigo, the great chicken, and you were Tomba, Tabamba, the young knee of, the young tea of, the young meat of, Jusa Jaya bed, the Pony of Joni. Tidana Wada, the Yakidana, Soma. Bori Raza Kumarada, Bori Raza, Menayatana, we Razam Gilidam, Yuma Gendo, we Damalam Gilida, Yedi Magendo, Damasako, Dota Badi, Manyam Bunyandi, Udamandi, Tinjam Mandui, Yepolageli, Dadi. Lodavan Tibi, Zero, Yahushi Kobi, the Gala, Naranago, South Dide, Palebe Yazopia, Davido, Dane, Soyam, Naranago, South Dida, Low J, Shibi, Paya,
မေတရဏဂုံစောင့်ကြည့်တာ3 ကြိမ်သူ့အမေရဲ့1 byte ထဲမှာရှိနေတော့သူ့ရဲ့မိခင်ကြီးကမြတ်စွာဘုရားတပည့်တော်နဲ့တပည့်တော်1 byte ထဲမှာရှိနေတဲ့ဟောဒီသားကလေးရဲ့မြတ်စွာဘုရားရှင်ကိုတရဏဂုံစောင့်ကြည့်ပါတယ်ဘုရားတော်ကြီးတရဏဂုံစောင့်ကြည့်ရဲ့ကြည်စမ်းအမျိုးသမီးတွေအတူယူစရာ1 byte ထဲမှာရှိတဲ့သူ့သားကိုအဲ့ဒါ1 byte ထဲကိုတရဏဂုံစောင့်ကြည့်မိခင်ကြီးကအဲ့ဒါသူ့သားနဲ့သူ့နဲ့တပည့်တော်မြတ်စွာဘုရားရှင်ကိုတရဏဂုံစောင့်ကြည့်ပါတယ်ဘုရားဆို1 byte ထဲမှာခလေးကရှိတော့တရဏဂုံမစောင့်ကြည့်ဘူးလားအသက်အရွယ်လေးနည်းနည်းရောက်လာတော့လမ်းလျှောက်တတ်တဲ့အရွယ်လေးရောက်လာတော့သူ့အဖွားကသူ့ကိုလက်ဆွဲပြီးဘုရားကိုသွားတရဏဂုံစောင့်ကြည့်ဒါဒုတိယကြိမ်အခုတတိယကြိမ်ကြတော့ဟောဒီဘောမှာတပည့်တော်တရဏဂုံစောင့်ကြည့်တော့ပါဘုရားဒီတရဏဂုံကတော့တပည့်တော်မေတ္တရားဖို့တရားနဲ့ရှင်တဲ့လောကုတ္တရာတရဏဂုံမှာပဲဘုရားဆိုမစောင့်တည်ဘူးလားတရဏဂုံ3 ကြိမ်စောင့်တည်တဲ့မင်းသားဟုတ်ကဲ့လားဟောရိရသကုမာရမင်းသားနဲ့ပတ်သက်လို့ခေါ်ပြောတဲ့သုတ်တန်ကြီးအများကြီးရှိတယ်ဒါဘုန်းကြီးတို့အကျဉ်းချုပ်လေးထုတ်ပြောလိုက်တာဟုတ်လားဒါတော့လူရင်းကတော့ဖြစ်တာအတိတ်ဘဝကတန်တို့အရွယ်3 ပါးမှာမေ့လျော့ခဲ့တဲ့အတွက်ကြောင့်တင်းသည်ခလီမရနိုင်တော့ဘူးခလီရနိုင်လားဒါကြောင့်မလို့ကိုယ့်ကိုတကယ်ချစ်တယ်ဆိုရင်အရွယ်3 ပါးမှာမမေ့ပါနဲ့ကိုယ့်ကိုတကယ်ချစ်ရင်မမေ့ရဘူးကိုယ့်ကိုတကယ်ချစ်တယ်ဆိုရင်တန့်ရှင်းအောင်လုပ်ပါကိုယ့်ကိုချစ်ရင်ဘာဖြစ်အောင်လုပ်လဲလောဘဒေါသမောဟတွေနဲ့ဆိုတန့်ရှင်းရလားဟောမျက်စောင်းကြီးထိုးပြီးဣဒ္ဓမစ္စရိယာတွေနဲ့သူများကိုမနာလို့မရှုစိတ်နေတန့်ရှင်းရလားသူများကိုမနာလို့နေတာတကယ်တမ်းကျတော့ကိုယ်ကညစ်နွမ်းသွားတာဟုတ်ကဲ့လားဒါကြောင့်သူများကိုမနာလို့တဲ့စိတ်နဲ့မကြည့်နဲ့မနာလို့တဲ့စိတ်နဲ့မပြောနဲ့မနာလို့တဲ့စိတ်နဲ့မပြုတ်နဲ့တဲ့ဟုတ်ကဲ့လားအဲ့ဒါဆိုမတန့်ရှင်းဘူးလားကိုချစ်ရင်တကယ်တန့်ရှင်းအောင်လုပ်ကိုဘဝရဲ့ထောက်ရတီးရမှာသူများလုပ်ပြီးလို့မရဘူးကိုဟာကိုလုပ်ရရမှာဟုတ်ကဲ့လားဒါကြောင့်မြတ်စွာဘုရားရှင်ကဘောဓိမင်းသားကိုဒီတရားဟောပြီးတော့သစ္စာ4 ပါးပြတရားနာရောက်လာတဲ့တတ္တဝါတွေတရားဓုတွေရတယ်ဒါကြောင့်ဘုန်းကြီးတို့ကောင်းစဉ်တွေပေးထားတယ်ဘ누구ကိုအချစ်ဆုံးလဲဟုတ်ကဲ့လားကိုင်းတရားနိဂုံးဆုံးကြရအောင်အချိန်ပြည့်သွားပါ